အဲ့တော့ဒီပြီးခဲ့တဲ့ Christmas နေ့ကဆိုရင်ဟာဝင်းကြီးနေနဲ့မြန်ကုန်းမှာတင်တဲ့ဖွင့်ပွဲမှာမိန်ကုန်းပြောခဲ့တယ်ပေါ့နော်အဲ့မှာဆိုရင်ဘာပြောခဲ့လဲဆိုတော့လူမှုသာသာသာဖြစ်ရေးနဲ့ငြိမ်းချမ်းရေးပုံဆောင်ရေးအတွက်ဆိုရင်တဲ့မတူညီတဲ့အတိုင်းဝိုင်းတစ်ခုကြားမှာရှင်းလင်းပြတ်သားတဲ့သတင်းအချက်လက်တွေရောက်ရှိရေးဟာအရေးကြီးတယ်လို့ထည့်သွင်းပြောကြားခဲ့တာတွေ့ရတယ်ပေါ့နော်အဲဘာကြောင့်အရေးကြီးတယ်လို့ထည့်သွင်းပြောဆိုရတယ်လဲဆိုတဲ့ဟာကိုဥပမာလေးနဲ့ဒါအလွန်အရေးကြီးလို့ကျွန်တော်လည်းပြောတယ်။ဘာကြောင့်အရေးကြီးလဲဆိုတော့ကျွန်တော်တို့အခုဆောင်ရွက်တဲ့ကိစ္စတွေကိုကျွန်တော်တို့ကပြန်ဆန်းစစ်ကြည့်တယ်။ကျွန်တော်တို့အခုအစိုးရတည်တက်လာတာနှစ်နှစ်နီးပါးရှိပြီ။ကျွန်တော်တို့ရဲ့ဆောင်ရွက်ချက်တွေမှာကျွန်တော်တို့မလိုလဲဒါကိုကြည့်ရမယ်။အထူးသဖြင့်ရခိုင်ဒေသနဲ့ပတ်သက်ရင်ကျွန်တော်တို့ဆောင်ရွက်ရတဲ့ကိစ္စတွေမှာကျွန်တော်တို့ကအများကြီးပဲပါဝင်ခဲ့ရတယ်။ကျွန်တော်တို့ဝန်ကြီးဌာနကလည်းအများကြီးပါဝင်ခဲ့ရတယ်။အခြားသောဝန်ကြီးဌာနတွေလည်းအသီးသီးဟာအကုန်လုံးအားစိတ်ခွန်စိတ်ပါဝင်ရတယ်တနေငံလုံးတိုင်းတာနေနဲ့လည်းအခုပါဝင်လာတဲ့ပြည်တော်စုစီမံကိန်းကြီးလည်းဖြစ်ပေါ်လာပြီရွေးချယ်ကြီးလည်းဖြစ်ပေါ်လာပြီအဲ့ဒီမှာအရေးကြီးဆုံးကတော့ကျွန်တော်တို့ဘာတွေလုပ်ပေးနေတာလဲဘာကြောင့်လုပ်ရသလဲဒါဒီကသတင်းအမှန်ပေါ့နော်သတင်းမှဆိုတော့ကျွန်တော်တို့ရဲ့စိတ်ထားပေါ့ကျွန်တော်တို့ရဲ့တကယ့်ဟိုဟာပေါ့ဆောင်ရွက်ချက်ပေါ့ဆောင်ရွက်ချက်ကမှန်ကန်တဲ့စိတ်ထားပေါ်မှာအခြေခံပြီးတော့ဆောင်ရွက်တယ်ဆိုတော့အဲ့ဒီခံစားမဲ့ရခိုင်ဒေသမှာရှိတဲ့နေထိုင်သောသူတွေသိဖို့လိုတယ်ကျွန်တော်တို့ရဲ့ဆောင်ရွက်ချက်ကကျွန်တော်တို့ကနေပြီးတော့ဟာဘာလုပ်မယ်ညာလုပ်မယ်ဘာလုပ်သင့်လို့ညာလုပ်သင့်လို့လုပ်တာပဲဆိုပြီးတော့ဘာလုပ်မယ်ညာလုပ်မယ်ဘာလုပ်ပါညာလုပ်ပါလို့အမိန့်တွေထုတ်တယ်ညွှန်ကြားချက်တွေထုတ်ပြီးတော့ဆောင်ရွက်တာတခုတည်းနဲ့ဘလို့မှမပြီးနိုင်ပါဘူးကျွန်တော်တို့ကနေပြီးတော့ဘာကြောင့်ဒီလိုလုပ်ရလဲဘာကြောင့်ဘလို့ကြောင့်ကျွန်တော်တို့ဒီလိုကိစ္စကိုဆောင်ရွက်တယ်ဆိုတာရှင်းလင်းပြတ်သားတဲ့သတင်းစကားတွေပြည်သူခံယူမဲ့ပြည်သူကြားကိုရောက်ဖို့လိုတယ်ဒါကကျွန်တော်ကပြောတာရှင်းလင်းပြတ်သားတဲ့သတင်းစကားမရှိဘဲနဲ့ပြည်သူကမသိနိုင်မသိနိုင်ဘူးဆိုတဲ့နေရာမှာရခိုင်ဒေသနဲ့ပတ်သက်ပို့ပြီးတော့အရေးကြီးတာတစ်ခုကရှိတယ်ခုနကကျွန်တော်ပြောခဲ့သလိုပဲနှိရှိလာများစွာဖြစ်ပေါ်နေတဲ့ခံစားချက်တွေရှိကြတယ်ခံစားချက်မှာမှတချို့ဟာခံစားလုံးအကြီးတော့အစွန်းတစ်ဖက်ကိုရောက်သွားတဲ့တွေလည်းရှိတယ်အဲ့တော့အစွန်းတစ်ဖက်ကိုရောက်သွားတော့သူများကနေပြီးတော့ဒီတိုင်းပဲဖြစ်ရမယ်ဒီလိုဖြစ်ရမယ်ဒါလို့ပြောနေရင်ပြည်သူတွေကလည်းဟာဟုတ်တယ်ဟေးဆိုပြီးတော့အဲ့လိုဖြစ်တယ်ဖြစ်တော့ကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေမှာလှုပ်ဆောင်မှုတွေမှာလိုက်ပါဆောင်ရွက်ဖို့အားနေသွားတယ်အမှန်မှာတော့ကျွန်တော်တို့ကတည်င်းတကယ်ကျွန်တော်တို့ရဲ့ဆန္ဒဖြစ်စီခြင်းတဲ့ကိစ္စတကယ်ဆောင်ရွက်မဲ့ကိစ္စကိုကြည်ကြည်လည်လည်မပြောနိုင်လို့မဆွေးနွေးနိုင်လို့မထိတွေ့နိုင်လို့ဖြစ်တာဒါကြောင့်မလို့ကျွန်တော်တို့အခုလူမှုအဖွဲ့အစည်းတွေနဲ့လွှတ်တော်နဲ့စသဖြင့်အစိုးရနဲ့ပြည်သူနဲ့ဒါတွေအကုန်လုံးအများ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 ထိတွေ့ဖို့ကျွန်တော်တို့ကြိုးစားနေတယ်ခဏခဏထိတွေ့ဖို့လည်းကျွန်တော်တို့ကြိုးစားနေတယ်သဘောပေါက်အောင်ရှင်းလင်းပြဖို့လည်းကျွန်တော်တို့ကြိုးစားဆောင်ရွက်နေတယ်ကျွန်တော်အခုဒါပြောင်းလဲလာကိစ္စပေါ့နော်အဲ့လိုလုံးမသာတည်င်းစကားအမှန်တွေပြည်သူကြားကိုရောက်သွားမယ်ရောက်သွားလို့ရှိရင်တို့ရဲ့ပူပေါင်းဆောင်ရွက်မှုတွေဖြစ်လာမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လုပ်ငန်းတွေအောင်မြင်မယ်ဒါမျိုးဆိုရင်တော့အလောင်းဝင်းနေအောင်ပါပဲဟုတ်အဲ့တော့ရှင်းလင်းပြသားတဲ့အတန်းချက်လက်တွေပေါ့ပြည်သူကြားကိုရောက်ရှိဖို့ဆိုရင်ပေါ့ဒီအစိုးရဘိုင်းနေနေပေါ့နော်အစိုးရမီဒီယာတခုတည်းမဟုတ်ခင်ねပေါ့နော်ပုံကြီးကမီဒီယာတွေကလွတ်လပ်စွာအဲ့ဒီတာတွေမှာတည်င်းရယူနိုင်ဖို့ဒီခြားတာဝင်ကြီးနေနေပေါ့စီစဉ်ဆောင်ရွက်စီမံဆောင်ရွက်နေတယ်ပေါ့လို့စီမံဆောင်ရွက်နေတယ်အဲ့တော့ခုနပြောသလိုပေါ့သူမှန်ကန်တဲ့သတင်းစကားအချက်အလက်တွေပြည်သူကြားရောက်ရှိဖို့ကျွန်တော်တို့အစိုးရမီဒီယာအနေနဲ့နံပါတ်1ဆောင်ရွက်တယ်ကျွန်တော်တို့ကိုယ်တိုင်เนาะသတင်းစကားကိုပေးမဲ့သူများကိုယ်တိုင်ပြည်သူနဲ့အတက်နိုင်ဆုံးထိတွေ့မယ်လူမှုအဖွဲ့အစည်းတွေနဲ့ထိတွေ့မယ်အဲ့ဒီမှာဆောင်ရွက်နေတဲ့အစိုးရအဖွဲ့လွှတ်တော်တရားတွေနဲ့ထိတွေ့မယ်ဒီကိစ္စတွေကိုကျွန်တော်ကပို့ပြီးတော့စူးစမ်းဆောင်ရွက်ရမယ်ဒါနံပါတ်1ပေါ့အဲ့ဒီဟာဆောင်ရွက်တာတော်တော်ကိုဟိုရာခိုင်နှုန်းတော်တော်များများမှာထိရောက်သွားနိုင်တယ်တကယ်လို့ကျွန်တော်တို့တိတိကျကျဆောင်ရွက်မယ်ဆိုရင်အခုဆက်ဆက်ကျွန်တော်တို့ဆောင်ရွက်နေပါတယ်အခုဒါဒီထက်ပိုပြီးတော့ကျွန်တော်တို့ကောင်းအောင်ဆောင်ရွက်မယ်အဲ့လိုဆောင်ရွက်မယ်ဆိုလို့ရှိရင်တည်င်းစကားတွေရောက်ရှိဖို့အတွက်ကိုလောက်ဆောင်ရွက်နိုင်မယ်နောက်တစ်ခါကျတော့အခြားပုဂ္ဂလိကမီဒီယာများပေါ့ပုဂ္ဂလိကမီဒီယာများနေတယ်ကျွန်တော်တို့လှုပ်ချင်တဲ့ကျွန်တော်ရဲ့ဆန္ဒနဲ့ပြည်သူတွေပူးပေါင်းပါဝင်မှာနဲ့လွတ်တော်အစိုးရပြည်သူပူးပေါင်းညီညွတ်စွာနဲ့ဆောင်ရွက်မဲ့ကိစ္စတွေကိုမီဒီယာတွေကအမှန်တိုင်းသိဖို့ကျွန်တော်ကလည်းမီဒီယာတွေကိုရှင်းရမယ်အရင်ဆုံးရှင်းလင်းတင်ပြရဒါကြခုလေကျွန်တော်ရှင်းပြနေတာဆိုတော့မီဒီယာပြည်သူလည်းရှင်းတယ်မီဒီယာကိုလည်းရှင်းတဲ့တော့မီဒီယာတွေကိုလည်းကျွန်တော်ရှင်းရမယ်ရှင်းပြပြီးတဲ့အခါကျတော့မီဒီယာတွေကသဘောပေါက်ပြီးတော့မှပြည်သူကြားကိုဆင်းသွားပြီးတော့သတင်းတွေရယူလိုက်လို့ရှိရင်တော့ပိုကောင်းမယ်မျိုးဆိုမတိဘဲနဲ့မီဒီယာများဟာအရေးချင်းရှိဖို့လိုတယ်လို့ကျွန်တော်ပြောတာမီဒီယာကဒီ knowledge ပေါ့ဒီအသိမရှိဘဲနဲ့ပြည်သူကြားကိုတော်တဆရောက်သွားတယ်အထူးသဖြင့်ရခိုင်ဒေသပိုရေးကြီးရောက်သွားပြီဆိုလို့ရှိရင်ဒီကျွန်တော်တို့ကလည်းတဲ့င်းစကားကိုရောက်အောင်ပြည်သူကြားကိုမပြောနိုင်သေးဘူးမီဒီယာတွေကလည်းကျွန်တော်တို့ရဲ့တကယ့်အကျိုးရှိအောင်လှုပ်ဆောင်မဲ့ကိစ္စတွေကိုမသိဘူးလို့အဲ့ဒီကြားမှာဒီပြည်သူတွေနဲ့သုံးဖို့တစ်ခုခုနဲ့အဲ့ဒီဒေသမှာရှိသူများနဲ့တည့်ရိုက်ထိတွေ့တဲ့အခါမှာတဲ့င်းစကားအမှားတွေပါလာနိုင်တယ်ဘာဖြစ်လို့လဲဆိုတော့မရှင်းလင်းဘူးပေါ့ခုနကလို့ရှင်းလင်းပြတ်သားတာမရှိဘူးတဲ့င်းစကားဆိုတော့မရှင်းလင်းတဲ့အတွက်ကြောင့်
တည်င်းအမှားကြီးပြန်နိုင်မယ်မီဒီယာဆိုတော့ဖြန့်ရမယ်ကိုရတဲ့တည်င်းကိုအဲ့ကြရင်အမှားကြီးပြန်သွားနိုင်တယ်အဲ့ဒီဟာအရင်အရေးကြီးပါတယ်ဒါကြောင့်ကျွန်တော်တို့ကနေပြီးတော့ဒီမီဒီယာတွေရဲ့ခန္ဓာလည်းအရေးကြီးတယ်မီဒီယာတွေလည်းကျွန်တော်တို့ရှင်းရမယ်ရှင်းလင်းပြတ်သားပြီးတဲ့မီဒီယာများကလည်းဒီပြည်သူကျွန်တော်တို့ရှင်းထားပြီးတဲ့ပြည်သူတွေနဲ့တွတ်ထိတွေ့တဲ့အခါမှာသူတို့တကယ်ခံစားရမယ့်အချက်တွေပေါ်ပေါက်လာမယ်ဒါတွေကိုပြောပြတဲ့အခါမှာသဟဇာတာဖြစ်ပြီးတော့မှန်ကန်တဲ့သတင်းချက်လက်တွေကိုဖြန့်ချီနိုင်လို့ရှိရင်ကျွန်တော်တို့တည်ငြိမ်အေးချမ်းမှုကိုပို့ပြီးတော့ဟိုအားပေးမယ်နှမဆိုရင်တော့တည်ငြိမ်မှုပြက်ပြန်းအောင်ဖြစ်နိုင်တယ်မီဒီယာကြောင့်မလို့ပုဂ္ဂလိကမီဒီယာတွေလည်းကျွန်တော်တို့ကအားပေးတယ်ပုဂ္ဂလိကမီဒီယာကျွန်တော်တို့လည်းရှင်းလင်းတင်ပြမယ်ပြည်သူတွေလည်းရှင်းမယ်နောက်ပြီးသတင်းစကားကိုလည်းကိုယ်တိုင်ရအောင်တွားယူဖို့အတွက်ကိုကျွန်တော်တို့စီစဉ်မယ်ပေါ့ဒါပေမဲ့လက်တလုံးပြိပက်ကဖြစ်ပွားစားကာလမှာတည်င်းအမှန်ရရှိဖို့ဆိုတာအလွန်ခက်ခဲဒါအလုံးတိမှာပါတည်င်းစကားတည်င်းယူတဲ့လူတွေလေအဲ့တော့ဟိုရတဲ့တည်င်းဖြတ်လိုက်တယ်ရတဲ့တည်င်းဖြတ်လိုက်တယ်ဒါရှင်းရှင်းလင်းလင်းမဖြစ်တဲ့တည်င်းတစ်ခုကိုဖြတ်လိုက်ပြီးအမှားကြီးပါသွားနိုင်ဒါပါပဲဒီကအဲ့တော့ဆိုလိုတာဒီဒေတာမှာရှိတဲ့ပြည်သူတွေကိုရှင်းရှင်းလင်းလင်းဖြစ်အောင်ဝေးထားတာတွေနဲ့ရှင်းလင်းပြီးတဲ့အချိန်မှာပုဂ္ဂလိကမီဒီယာတွေကိုသွာလာနိုင်အောင်စီစဉ်ပေးနိုင်မယ်ဆိုတဲ့အနေထားလို့လားဆိုလိုတာကတော့အဲ့ဒီကာလကဘယ်လောက်ကြာမလဲဆိုကျွန်တော်မပြောနိုင်ဒါပေမဲ့ကျွန်တော်တို့ပြောတာကဟိုကျွန်တော်တို့လုပ်မဲ့အလုပ်တွေကိုပြည်သူကိုကျွန်တော်တို့ရှင်းရှင်းလင်းလင်းကျွန်တော်ပြောမယ်အဲ့ဒီမှာရှိတဲ့အဖွဲ့အစည်းတွေကိုကျွန်တော်ရှင်းရှင်းလင်းလင်းပြောပြမယ်ဒီလိုဒီအကြောင်းကြောင့်ဒီကိစ္စကိုဆောင်ရွက်တယ်ဆိုတာကိုပြောမယ်အဲ့ဒီအချိန်ခါမှာပြည်သူကဘာလို့အပ်နေလို့ကျွန်တော်တို့ဒါကိုလုပ်တာဒါကိုရှင်းမယ်ရှင်းတော့ဒီသတင်းစကားရွက်တဲ့အခါမှာလည်းကျွန်တော်တို့ကနေပဲပြည်သူတွေကလည်းဒါကိုသိသွားမယ်ငါတို့အတွက်ဒါလုပ်ပြီးနေဥပမာဟိုတခုပြောပြရင်ဒီ National Verification Process ဆိုပါတော့เนาะဒါကိုလူမှုကြည့်ချက်ရေးဝန်ကြီးဌာနလုပ်တယ်လုပ်တဲ့အခါကျတော့ National Verification Card NVC Card ကိုင်မှာဆိုရင်အဲ့ပြည်သူတွေထဲမှာကိုင်ရမဲ့သူတွေကတန်နေရရှိတယ်ဒီကတ်ကြီးကိုင်နေတဲ့ငါတို့နိုင်ငံခြားသားလို့ပြောလိုက်တာပဲဒီနိုင်ငံနဲ့မဆိုင်တော့ဘူးလို့ဆိုတဲ့သဘောမျိုးများတက်ရောက်သလားဘာလားညာလားအရင်တော့ကလည်းဒီလိုကတ်မျိုးတွေကိုင်မှုတယ်ဒီလိုကိုင်ပြီးရင်လည်းဘာမှမထူလာဘူးဘာအခွင့်အရေးမှလည်းရတာမဟုတ်ဘူးလို့ထင်နေတယ်ဒါပေမဲ့ကျွန်တော်တို့အခုလုပ်တဲ့ NVC process ရဲ့ NV60 ကကိုင်ဆောင်မှုဒီဒီလိုမဟုတ်ဘူးဆိုတာတို့သိဖို့လိုတယ်ဟိုတနည်းကလည်းကျွန်တော်ရောက်အောင်ရှင်းပြတယ်တရင်းစာထဲမှာလည်းဒီအကျိုးကျေးဇူးများကိုကျွန်တော်ထည့်တယ်ဗျဒါမျိုးပေါ့ဥမာပြောပြတာဒီကကိုင်လိုက်လို့ရှိရင်ဒီနိုင်ငံတွင်းမှာတရားဝင်နေထိုင်ခွင့်ရှိသောသူဖြစ်သွားတယ်ဒီကခရီးကိုင်လိုက်တာ ਨੇ ဒီနိုင်ငံတွင်းမှာတရားဝင်နေထိုင်သောသူဖြစ်သွားတယ်ဒါကြောင့်ဒီကကိုင်ပြီးတော့အလုပ်ထွက်လုပ်တယ်ဆိုတော့ချောင်းမြောင်းမှာငားရှာတဲ့လူဆိုပါတော့ပင်လယ်ပြင်အဆက်ကိုထွက်တဲ့လူဆိုပါတော့ထွက်ရင်လုံခြုံရေးရတော့ဒါမေးရမယ်။ဘာကြောင့်လဲဒီပြိပိခါတွေဖြစ်တဲ့ကြားမှာလုံခြုံရေးအရေးကြီးတော့လုံခြုံရေးကနေတော့သတင်းမေးလိုက်ရင်ကတ်ကလေးပြလိုက်ပြီ။ဟာကျွန်တော်ဒီကတ်ရှိပါတယ်လို့ပြောရင်အာသူဒီနိုင်ငံတွင်းမှာတရားဝင်နေထိုင်တော်သူဖြစ်ကြောင်းနိုင်ငံသားဖြစ်မှုမဖြစ်မှုနဲ့မဆိုင်သေးဘူးနော်။တရားဝင်နေထိုင်သူဖြစ်ကြောင်းဆိုရင်အာရပြီလောက်ပါရှာပါဘာမှသူ့ဖမ်းဆီးစရာအကြောင်းပါမရှိဘူး။အဲ့ဒါမျိုးပြောတာဥပမာနောက်ကတနည်းအားတနည်းအားကိုသွားမယ်ပညာရေးကျမ်းမာရေးပို့ပြီးတော့လက်လန်းမိတာတွေပို့ဖြစ်နိုင်တယ်။ဒါမျိုးသဘောပေါက်သွားရဲဆိုဖြစ်မယ်။နောက်ကကြောင့်ဓာကြီးကိုကာကြီးကြိုင်ထားမှာမဟုတ်ဘူး။ကျွန်တော်တို့လုပ်မဲ့ process ကြီးအရင်နဲ့ဆိုင်မြန်အောင်ကျွန်တော်တို့တိုက်တွန်းနေတယ်၊အားပေးနေတယ်၊ပူးပေါင်းဆောင်ရွက်နေတယ်။မြန်သွားရင်တချို့80နှစ်ဥပဒေအရနိုင်ငံသားဖြစ်မဲ့လူကလည်းဖြစ်သွားမယ်မြန်ဆန်ဆန်။မဖြစ်ဘူးဆိုလေအခြား category တွေအခြားဟိုအစိတ်ပိုင်းတွေဝင်သွားတယ်။အခြားတတ်မှတ်ချက်တွေဝင်သွားရင်လည်းအဲ့တတ်မှတ်ချက်လည်းအကျိုးချမ်းခံစားရမယ်။ဒါကြောင့်ဒါကိုသူတို့သိရင်မလုပ်ဘဲဘာနေလဲ၊ဘယ်နေလိမ့်မလဲ။ဒါအကျိုးရှိတဲ့ကိစ္စပဲ။ဒါမျိုးကိုကျွန်တော်ပြောတာ။အဲ့တော့ဒီပြည်တော်စုအဆင့်ပေါ့ဒီရခိုင်ပြည်နယ်ပတ်သက်လို့ဖော်ဆောင်နေတဲ့အချိန်မှာပြည်တော်စုစိုးရတဲ့လုပ်ငန်းတွေမှာပေါ့ဒေသခံနဲ့ CSO တွေပေါ့ဒေသတွင်းမှာရှိနေတဲ့ပါတီတွေပူးပေါင်းပါဝင်ဆောင်ရွက်မှုဆောင်ရွက်နိုင်မှုအားနည်းတယ်ဆိုပြောတယ်ဝေဖန်မှုတွေရှိနေတယ်အဲ့တော့ဒီစီမံကိန်းကိုဥဆောင်သူတယောက်အနေနဲ့ဘယ်လိုမျိုးဖြည့်ရှင်းနေလဲဒီဒီအဲ့ဒီကအမှန်တရားဖြစ်အမှန်တရားဆိုတာပါလဲဆိုတော့ကျွန်တော်တို့အစိုးရဘက်မှာအားနည်းချက်လည်းရှိတယ်တစ်ဖက်မှာလည်းအစိုးရအစီဒီအဖွဲ့အစည်းတွေနဲ့ဆိုရင်အဖက်တိုင်းမှာရန်နုံပြည့်ဟိုဒီပြည့်ပြည့်ပြည့်စုံနေဆိုရင်ဟာမဖြစ်ဘူးနိုင်မဖြစ်နိုင်တော့ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့အစိုးရအဖွဲ့ကလည်းကျွန်တော်တို့ကဒီမှာရှိတဲ့ပြည်သူတွေခုနလူလူမှုအဖွဲ့အစည်းတွေ CSO တွေဒီအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ကပူးပေါင်းဆောင်ရွက်တာကိုအခုထက်ကျွန်တော်တို့ပုံမြင့်မယ်ကျွန်တော်တို့လုပ်မယ်ခုနပြောတဲ့ခုနပါသွားပြီလူမှုသဟဇာတာဖြစ်ရင်မှအရေးကြီးဆုံးကဒါပဲကျွန်တော်တို့ဒီရှင်းပြမယ်နောက်ထိတွေ့တာငကိုထက်ပို့ပြီးတော့ထိတွေ့မယ်ဒါမျိုးဆိုလို့ရှိရင်ခုနပြောတဲ့အချက်လက်တွေကပြည်လည်သွားမှဖြစ်ပါတယ်အဲ့တော့ရွေးချယ်ရေးကောင်တွေပေါ်တဲ့ခါမှာပေါ့ဒီခံပြီးနေရောက်ပိုင်းဒေသအတွက်ပေါ့ဒီမြန်မာနိုင်ငံအတွက်ဘယ်လိုပြင်ပြရေးပါတယ်လို့ပြောနိုင်မလဲပြောနိုင်မလဲဆိုတော့ပြောစရာတော့မလိုအောင်အားလုံးအခုတွေ့နေရပြီသိနေရပါပြီဘလောက်ရေးပါလဲဆိုတော့တနိုင်ငံလုံးတိုင်းတာအနေနဲ့ရေးပါပါတယ်ဒါကြောင့်မလို့ဒီဒီရခိုင်ပြည်နယ်မှာရှိတဲ့ဒီဖြစ်ပွားခဲ့တဲ့ပြည်ပခန့်နဲ့ပတ်သက်တဲ့ကိစ္စတွေကိုပြည်တော်စုစီမံကိန်းကြီးတောင်မှဖော်ဆောင်ပြီးတော့ဆောင်ရွက်နေတယ်အားလုံးကအာရုံစိုက်ပြီးတော့ကျွန်တော်အသွင်ကုန်ဆိုင်ဆောင်ရွက်နေကြတာဖြစ်ပါတယ်အဲ့တော့ရခိုင်ပြည်နယ်ပြည်နယ်ထူထောင်ရေးနဲ့ပတ်သက်ပြီးတော့ဖြည့်ဆွတ်ပြောချင်တာလည်းရှိသေးလားပြည်နယ်ထူထောင်ရေးကတော့အခု
ဟိုအခုလက်တော်လုံးနေတဲ့ UHRD ဆိုတော့အခုဒီပြိပခါဖြစ်ပေါ်လို့ဖြစ်ပေါ်လာတဲ့ UHRD ပေါ့ဒါပေမဲ့ကျွန်တော်တို့ရခိုင်ပြည်နယ်နဲ့ပတ်သက်ရင်အစိုးရအဖွဲ့စတက်ခရီးက2016ဒီမေလကုန်နေကကျွန်တော်တို့ကအဖွဲ့ဖွဲ့ပြီးသားဒါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်ဥက္ကဋ္ဌဖြစ်ဆောင်ရေးပြီးတော့ရခိုင်ပြည်နယ်တည်ငြိမ်ရေးရန်ရေးဖွံ့ဖြိုးတိုးတက်ရေးဒါတွေအတွက်ကိုဘို့ကော်မတီဖွဲ့ပြီးတော့လုပ်ငန်းကော်မတီ၄ခုနဲ့ကျွန်တော်တို့ဆောင်ရွက်နေတယ်အဲ့ကော်မတီ၄ခုနဲ့ဆောင်ရွက်နေတဲ့ကိစ္စတွေအကုန်လုံးဟာရည်ရှိခုနပြိပခါကင်းဝေးရေးနဲ့နောက်ပြီးတော့ဖွံ့ဖြိုးတိုးတက်ရေးငင်းချမ်းရေးဒါကိုဥတည်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လှုပ်ဆောင်တဲ့လုပ်ငန်းတွေမှာပါဝင်ဖို့ကျွန်တော်အနေနဲ့တိုက်တွန်းညင်ပါတယ်ပြည်သူ